အကူတို့ပစ္စည်းတစ်ခုဝယ်တဲ့အခါမှာပုံစံနှစ်မျိုးနဲ့အကူတို့စီကိုရောက်လာလေးရှိတယ်။ပထမတစ်ခုက liability နောက်တစ်ခုကကျတော့ asset အကယ်၍သာ liability နဲ့ရောက်လာခဲ့မယ်ဆိုလို့ရှိရင်အဲ့ပစ္စည်းတို့ကအကူတို့ကလာစဉ်ကုန်ကျစရိတ်တွေထပ်ကုန်ပါတယ်။သူတို့ကလာစဉ်ကုန်ကျစရိတ်တွေအပုံငွေထပ်သုံးရပါလိမ့်မယ်။အကူတို့ရဲ့ ATM ကနေပြီးတော့ထပ်ထွက်တယ်ပေါ့နော်။အိတ်ပြားသွားတယ်ပေါ့။နောက်တစ်ခုကကျတော့ asset asset အနေနဲ့ဝင်ခဲ့မယ်ဆိုလို့ရှိရင်ဒီပစ္စည်းဝယ်ပြီးတဲ့နောက်မှာအကူတို့ကခဏငွေပိုးဝင်လာလိမ့်မယ်။ငွေထပ်ရှာနိုင်ပါလိမ့်မယ်။ဒီပစ္စည်းအကူတို့ငွေရှာငွေပြီးငွေပိုးရှာပေးနိုင်တာဖြစ်လို့အကူတို့ရဲ့အိတ်ကဖောင်းလာပါလိမ့်မယ်။အဲကြောင့်အကူတို့အနေနဲ့ပစ္စည်းတစ်ခုဝယ်မယ်ဆိုလို့ရှိရင် liability လား asset လားဆိုတာကိုအကူတို့သိအောင်လုပ်ရပါမယ်။အဲ့ခါမှအကူတို့ရဲ့ခဏအကူတို့ရဲ့အိတ်ကိုဖောင်းမဲ့ပစ္စည်းလားအကူတို့အိတ်ကိုပြားမဲ့ပစ္စည်းလားဆိုတာကိုအကူတို့ကသတိထားပြီးရှောင်ကြဉ်နိုင်မှာဖြစ်ပါတယ်။